မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ပေါ့စေးရပါဗင်နီဇွဲလားမှာသမ္မတကိုရာထူးကဖယ်ရှားဖို့စန့်ကျင်ဆန္ဒပြပွဲတွေဆက်လုပ်နေကြပြီမဲ့သမ္မတကလည်းအာဏာကိုဆဲဝဲကင်ထားဆဲဖြစ်ပါတယ်ဂျပန်မှာတော့အေဂရစ်သ်နာရိုဟီတိုဟာခမဲတော်စွန့်ပေးခဲ့တဲ့ထိနှက်ကိုသိမ့်ပိုက်ဆက်ခံပြီးသူ့ရဲ့လက်ဝါခစ်ကိုစတင်လိုက်ပြီဖြစ်ပါတယ်ကလေးငယ်တွေရဲ့ကြောက်ရွံ့မှုတွေဆိုးရိမ်မှုတွေကိုဖြေလျှော့ပေးနိုင်မဲ့ဂွာတမလာကအိယာဝင်ရုပ်ကလေးတွေအကြောင်းကိုလည်းရှုစားဖို့ရှိပါတယ်ခင်ဗျာ။ Venezuela နိုင်ငံမှာသမ္မတ Nicolas Maduro ဟာသူ့ကိုရာထူးကနေဖယ်ပေးဖို့အဆန့်ကျင်ဆန္ဒပြပွဲတွေဆက်ဖြစ်နေပေမဲ့ခုရက်ထိအာဏာကိုဆွဲကင်ထားစေဖြစ်ပါတယ်။သူကရုရှားကဝေမပါသေးခင်အထိတိုင်းပြည်ကနေထွက်သွားဖို့တော့တော်တော်နှိစက်နေခဲ့တာဖြစ်တယ်လို့အမေရိကန်ကပြောပါတယ်။လတ်လောချင်းတွေရလဲတိုက်ခံဟွမ်ကွိုင်းတို့ဟာစစ်တပ်ရဲ့ထောက်ခံမှုကိုအပြည့်အဝမရရှိဘူးဆိုတာလဲတွေ့လာရပါတယ်။ဒါပေမဲ့လည်းသူကဆက်ပြီးတိုက်ပွဲဝင်သွားမယ်လို့ပြောပါတယ်။နောက်ပြီးသူသာလျင်ဗင်နီဇွဲလားရဲ့တရားဝင်သမ္မတဖြစ်ပြီးစစ်တပ်အနေနဲ့လည်းမစ္စတာမဒူရိုပေါ်ထောက်ခံမှုတွေနည်းလာနေပြီလို့ဆိုပါတယ်။ကိုထက်အောင်ကပြောပြမှာပါ။ကာရကက်စ်မြို့မှာဂျမ်ဖက်ဆန္ဒပြပွဲတွေထပ်ပေါ်ပေါက်လာပြန်ပါပြီ။ဒီချိန်မှာတော့ပိုပြီးပြင်းထန်ပြီးတန်ချက်ကကားတစီကဆန္ဒပြသမားတွေကိုလိုက်တိုက်နေပါတယ်။သမ္မတနီကိုလတ်စ်မာဒူရိုကိုယာဒူးကဖြုတ်ချနိုင်ဖို့လမ်းမော်ထွက်ဆန္ဒပြကြဖို့အတိုက်ခံကောင်းဆောင်ဝမ်ခွိုင်းတို့ကလူလူကိုတောင်းဆိုပြီးနောက်ပိုင်းတွေ့ရတဲ့မြင်ကွင်းတွေပါစစ်တပ်ရဲ့ထောက်ခံမှုပါသူရနေပြီလို့စောပိုင်းတော့ကဝမ်ခွိုင်းတို့ကပြောထားပါတယ်ဒါပေမဲ့ရုပ်သံမြင်ကွင်းတစ်ခုမှာတော့သမ္မတမာဒူရိုကကာကွယ်ဝင်ကြီးသူ့အစိုးရထိပ်ပန်းဝင်ကြီးတချို့ခြံရံပြီးတော့သူအောင်ပွဲရတဲ့အကြောင်းအခုလိုကြေညာခဲ့ပါတယ် con la verdad como espada ကျွန်တော်တို့တွေတိုက်ခိုက်မှုမျိုးစုံလင်ညာမှုပေါင်းများစွာနဲ့ရင်ဆိုင်ခဲ့ရပါတယ်ဒါတွေကိုအမှန်တရားကိုဓာတ်လို့ဒိုင်းလို့သုံးပြီးကာကွယ်ခဲ့တယ်ဒီလိုအချိန်ကြီးကြာမှာပဲကျွန်တော်တို့အောင်မြင်မှုတွေရခဲ့ပါတယ်အခုကစပြီးဘယ်အချိန်ဘယ်ကာလမှာပဲဖြစ်ဖြစ်ရင်ဆိုင်ရမယ့်အတားအဆီးအခက်အခဲတွေကိုဆက်လက်ကြောဖြတ်ပြီးအောင်မြင်အောင်လုပ်သွားမှာပါဒီမတိုင်ခင်လေးမှာတော့သူ့ရဲ့သမ္မတတက်တန်းအဆုံးသက်ခါနေ့ထီတောင်ဖြစ်ခဲ့ပါတယ်သမ္မတမာဒူရိုဟာကျူဘားနိုင်ငံကိုထွက်ပြေးဖို့ပြင်နေပြီလို့အမေရိကန်နိုင်ငံသားဝင်ကြီးမိုက်ပွန်ပီယိုကအခုလိုပြောခဲ့ပါတယ်။သူထွက်သွားဖို့အသင့်ဖြစ်နေခဲ့တာပါ။ဒီလိုနှုတ်ထွက်ဖို့ကျွန်တော်တို့လည်းတခြားလုံးဖိအားပေးခဲ့ပါတယ်။ဒါပေမဲ့ရုရှားတွေကြောင့်သူဆုံးဖြတ်ချက်ပြောင်းခဲ့တာပါ။ဒါပေမဲ့သူနောက်တစ်ခေါက်ထပ်စဉ်းစားပြီးလင်းဘောတက်သွားဖို့ကျွန်တော်တို့မျှော်လင့်ပါတယ်။ဂျာပီယက်သမ္မတဝမ်ကွိုင်တိုနဲ့ဗင်နီဇွဲလားပြည်သူတွေကိုကျွန်တော်တို့ထောက်ခံအားပေးပါတယ်လို့အမေရိကန်နိုင်ငံသားဝင်ကြီးမိုက်ပွန်ပီယိုကCBS သတင်းဌာနနဲ့တွေ့ဆုံခဲ့မှာအခုလိုပြောသွားခဲ့တာပါအာနာရဖို့အတွက်ဝမ်ကွန်ဒိုရဲ့တိုက်ပွဲဝင်မှုကစိုးမသက်သေးပါဘူးနိုင်ငံအပြောင်းလဲအတွက်ဆက်လက်ကြိုးပမ်းသွားမယ်လို့သူကကတိပြုခဲ့ပါတယ် Y el llamado entonces la fuerza armada a seguir avanzando ကျွန်တော်တို့ပြည်သူတွေမိသားစုတွေရဲ့ဂုဏ်သိက္ခာကိုပြန်အဖက်ဆင်နိုင်ဖို့ဒီဆန္ဒပြပွဲတွေမှာလက်နက်ကင်တပ်ဖွဲ့တွေဆက်လက်ပူးပေါင်းဖို့ကျွန်တော်တို့တောင်းဆိုပါတယ်လူမှုကွန်ရက်ကပို့စ်တစ်ခုမှာတော့ဝမ်ကွိုင်းတို့ကသူ့ကိုစစ်တပ်ကပါထောက်ခံတဲ့အကြောင်းပြောထားပါတယ်။ဒါပေမဲ့ထိပ်ပိုင်းဗိုလ်မှူးကြီးတွေရဲ့ထောက်ခံမှုတော့သူမရသေးပါဘူး။အခုချိန်ထိသူတို့ကသမ္မတမာဒူရိုကိုပဲသစ္စာခံနေဆဲပါ။မြေပြင်မှာလည်းအခြေအနေတွေရှုပ်ထွေးနေပါတယ်။စစ်တပ်ပြောင်းလဲလာဖို့အတိုက်ခံသမားတွေရဲ့မျှော်လင့်ချက်ကလည်းမေးမိန်လာနေပါတယ်။ကျွန်တော်ထပ်အောင်ပါခင်ဗျာ။အခုတော့နိုင်ငံတကာသတင်းတွေကိုဆက်ရှုစားပါခင်ဗျာ။အီရန်နိုင်ငံအရှိမျောက်ကမ်းရိုးတန်းကိုဥတီလာနေတဲ့ဆိုက်ကလုန်းမုန်တိုင်းဟာတောက်ကြနေပါဝေရောက်တိုက်ခတ်မယ်လို့ခန့်မှန်းထားကြပြီးအဲ့ဒီဒေသကလူသိန်းပေါင်းများစွာကိုလည်းမုန်တိုင်းရှောင်ဖို့အတွက်ရွှေ့ပြောင်းပေးနေကြပါတယ်။သဘောကဘေးအန္တရာယ်ကင်တွယ်ရေးအဖွဲ့တွေကလည်းမြေနိမ့်ဒေသတွေမှာနေထိုင်ကြသူတွေကိုကူညီမှုတွေပေးနေပါတယ်။ကမ်းခြေကဟိန္ဒူဘုရားမှုတွေနဲ့ခီးသွွားတွေအလားများတဲ့ပထိုးတွေဘုရားကျောင်းတွေရှိတဲ့ပူရီမြို့ကနေတဲ့ခီးသွွားဧည့်သည်တွေကိုမြို့မှာဆက်မနေကြဖို့အတွက်ပန်ကြားထားကြပါတယ်။အမေရိကန်သမ္မတရွေးကောက်ပွဲကာလအတွင်းကရုရှားရဲ့ပုံဝင်ပတ်သက်မှုတွေရှိခဲ့သလားဆိုတာကိုစုံစမ်းစစ်ဆေးခဲ့တဲ့အထူးစုံစမ်းစစ်ဆေးမှု Robert Mueller ကသူ့အစီရင်ခံစာပေါ်မှာရှေ့နေချုပ်ရဲ့30ပုံနဲ့ပတ်သက်လို့ဝေဖန်လိုက်ပါတယ်။သူကရှေ့နေချုပ် William Barr ဟာသူ့အစီရင်ခံစာရဲ့တွေ့ရှိချက်တွေကိုအကုန်ချုပ်ငုံမသုံးသပ်နိုင်ခဲ့ဘူးလို့ဆိုပါတယ်။ရှေ့နေချုပ် William Barr က Mr. Mueller ရဲ့အစီရင်ခံစာမှာရုရှားနဲ့ပူးပေါင်းဆောင်ရွက်တာတွေနဲ့ပတ်သက်တဲ့အထောက်အထားတွေမတွေ့ခဲ့ရဘူးလို့ပြောပါတယ်။Facebook ကသူတို့ရဲ့ကမ္ဘာအကြီးဆုံးလူမှုကွန်ရက်ဇင်းကြံကြီးကိုနောက်ထပ်ဒီဇိုင်းသစ်တစ်မျိုးနဲ့မိတ်ဆက်ပေးလိုက်ပါပြီ။အခုဒီဇိုင်းသစ်မှာ e-commerce ကိုပါပို့ပြီးတော့အသားပေးလာမှာဖြစ်ပါတယ်။ Facebook ကိုတီထောင်သူ Mark Zuckerberg ကပစ္စမမျိုးဆက် Facebook ကပို့ပြီးသန့်ရှင်းပြန်ဆန်ပြီးလုံခြုံစိတ်ချစွာသုံးစွဲနိုင်မယ်လို့ပြောပါတယ်။ကမ္ဘာလောကစားလောကရဲ့မြို့တော်တွေကတခုလို့ဆိုရမယ့်မကောက်မှာပြီးခဲ့တဲ့3နှစ်တွင်ဝင်ငွေသိသိသာသာရော့ချသွားခဲ့ရတယ်လို့ဆိုပါတယ်။ April လထဲမှာဆိုရှိကြကိန်းတို့မကပမာဏအဖြစ်ဆိုရင် $1.9 billion လောက်ကျဆင်းသွားခဲ့တယ်လို့ဆိုပါတယ်။ဒ
တရုတ်ပြည်မှာအဂတိတိုက်ဖြတ်ရေးတွေလုပ်နေတာကြောင့်အခွင့်အထူးခံလူချမ်းသာတွေမှာခက်ခဲတွေရှိလာနေတဲ့အတွက်မကောက်ကလည်းသူတို့အပေါ်မှာမိခိုနေရတာကနေရုံထွက်ချင်းနေပါတယ်ဂျပန်မှာတော့ကောင်းပုံလှပညီညွတ်ပြတာမှုတွေကိုစောင့်ကြည့်ပေးမယ်လက်ဝါခက်ကိုစတင်ပြီးဖြစ်ပါတယ်အေဂရစ်နေရိုဟီတိုကသူခမဲတော်ဖယ်ပေးခဲ့တဲ့ထီးနှံကိုသိမ့်ပိုက်လို့အေဂရစ်အဖြစ်စတင်စိုးစံပြီးဖြစ်ပါတယ်သူရဲ့နန်းသိမ့်ပွဲအခမ်းအနားတွေကိုတိုကျိုမြို့တော်ကဘရင်ဆန်နန်းတော်မှာအထိတ်မှတ်တညာလက္ခဏာတွေနဲ့ဉာဏ်ဆိုင်စွာနဲ့ကျင်းပခဲ့ကြပါတယ်။မိတ်ရောင်ကပြောပြမှာပါ။ဂျပန်ဧကရစ်သစ်ကတရဖူဆောင်းမထားပါဘူး။ဂျပန်နိုင်ငံကိုကိုစားပြုတဲ့အရေးအကြီးဆုံးယန္နာတွေဖြစ်တဲ့ရှေဟောင်းဓာကြီးနဲ့ကြောင်မြတ်ယန္နာတစ်လုံးပါတဲ့တစ်တာကိုတော့ဧကရစ်ဘုရင်သစ်နာရူဟီတိုကိုဒီကနေ့တရားဝင်အနှင်းလိုက်ပါတယ်။နောက်တော့ကျင်းရတော်မီဘုရားကြီးမာဆာကိုနဲ့တကွတခြားတော်ဝင်အမျိုးသမီးတွေခြံရံပြီးဘုရင်ကြီးကအတိုင်းပြည်ကိုမင်းကွန်းပြောခဲ့ပါတယ်။日本国憲法および皇室典範特例ကျွန်တော်တာဝန်ယူလိုက်ရတဲ့အရေးကြီးတဲ့ကဏ္ဍအကြောင်းကိုတွေးလိုက်မိရင်တာဝန်နေကြီးမတဲ့အပေါ်မှာနည်းနည်းဆိုင်ဆိုင်ခန်းစားမိပါတယ်နှွေဦးရာသီရဲ့နေအောင်ကြီးကိုခန်းစားရင်စိတ်လှုပ်ရှားနေကြတဲ့လူအုပ်စုကြီးကမနဲ့ကလေးကနန်းတော်ရှိကိုရောက်နေကြပါတယ်ဘင်းတော်ဟေကာဖန်ဒိုင်ဖန်ဒိုင်ဖန်ဒိုင်ခုဘရင်သစ်နန်းတက်ချိန်မှာအကြီးအကျယ်စိတ်လှုပ်ရှားမှုတွေရှိနေကြပါတယ်။ဒါပေမဲ့ဒီကာလကျော်လွန်သွားရင်တော့ရှေ့မှာဧကရစ်သစ်နဲ့မိဖုရားကြီးတို့အတွက်စိန်ခေါ်မှုတွေကအတော်များပါတယ်။ဂျပန်နိုင်ငံတမိုင်းတခြားရှိခဲ့တဲ့တော်ဝင်ဇုံတွဲတွေကြားမှာအခုဘရင်ကြီးနဲ့သူ့ကျင်ရတော်ကခေတ်အမိဆုံးမှာမိဖုရားကြီးမာဆာကိုကကမ္ဘာပေါ်ကတော်ဝင်မိသားစုတွေရဲ့ကျင်ရတော်တွေထဲမှာပညာအတက်ဆုံးသူတောင်ဖြစ်နိုင်ပါတယ်။ဒါပေမဲ့သူတော်ဝင်မိသားစုတွေရောက်တော့လိုက်လျောညီထွေနေခဲ့ရပါတယ်။ဒါပေမဲ့ပတ်တိထဲနော်တော်ဝင်မိသားစုဝင်တယောက်နဲ့လက်ထပ်လိုက်ရလို့သူ့ဘဝကပြောင်းလဲသွားမှာအမှန်ပါ။သူ့အတွက်ကျွန်မစာနာရပါတယ်။ဒါတိကင်းမဟုတ်ဘူး။ကျွန်မကမိဖုရားမာဆာကိုနဲ့အသက်တူလောက်ပါ။ဒါကြောင့်သူ့နဲ့နီးစပ်တယ်လို့ခံစားရပါတယ်။သူ့ကျွန်မရင်မကောင်းလို့လူတွေကသူ့ကိုပိုစာနာတနာကြတယ်ထင်ပါတယ်။စာရုံးမော်ရစားတဲ့တော့ဘူး။မတ်တူ弱い။ဧကရစ်ဘရင်သစ်မှာရင်သွေးဆိုလို့18နှစ်အရွယ်မင်းသမီးလေးအိုက်ကိုတယောက်သာရှိပါတယ်။သူကမိန်းကလေးမို့နန်းမွေဆက်ခံပိုင်ခွင့်မရှိပါဘူး။ありがとうございます。ဒီတော့ဂျပန်ရဲ့အနာဂတ်နန်းဆက်အသက်ကအခုဧကရစ်ရဲ့တူတော်သူ12နှစ်အရွယ်မင်းသားလေးဟီဆာဟီတိုပဲဖြစ်နိုင်ပါတယ်။တချို့ကတော့နန်းဆက်ခံခွင့်ကိုပြောင်းလဲသင့်ပြီလို့ယူဆနေကြပါတယ်။ကျမရည်ရအောင်ပါရှင်။လေလာမှုအသစ်တွေရကမ္ဘာရာသီဥတုပြောင်းလဲလာမှုမှာကမ္ဘာပေါ်ရန်မြေတုဟာလည်းအရေးပါနေတာကိုတွေ့ခဲ့ရပါတယ်။မြေတုထဲမှာကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေတွေကိုသစ်ပင်သစ်တောတွေထဲတောင်ပို့ပြီးသိမ်းဆဲထားနိုင်တာကိုလည်းတွေ့ခဲ့ရပါတယ်။ဒါပေမဲ့ထွန်ရက်စိုက်ပျိုးပုံနီးစနစ်မမှန်တာနဲ့သစ်တောပြုံးတိမှုတွေကြောင့်အဲ့ဒီဓာတ်ငွေတွေဟာကမ္ဘာလေတုထဲကိုအများအပြားရောက်ရှိလာနေတာဖြစ်ပါတယ်။သိပ္ပံပညာရှိတွေကတော့ကမ္ဘာမြေလွှာရေသွေးကျဆင်းမှုရဲ့ဓာတ်ကိုကမ္ဘာလူဦးရေရဲ့ထက်ဝက်နီးပါးခန်းစားနေကြပြီဖြစ်တယ်လို့လည်းပြောကြပါတယ်။ကိုသိပ္ပံကဆက်ပြောပြပါပါမြေကြီးလောပျက်စီးမှုဟာပြဿနာကိုနှစ်ပြန်ကြီးထွားစေပါတယ်။အင်္ဂလန်အရှေ့ပိုင်းကနေပူပြီးလေပြင်းတိုက်တဲ့နေ့တနေ့မှာအပေါ်ရံမြေလွာလေထဲမှာမြူကိုးတွေအဖြစ်လွင့်ပါနေတဲ့မြင်ကွင်းမှာဒီလိုအပေါ်ရံမြေလွာပြုံးတိမှုကြောင့်သီးနှံတွေလည်းအကြီးအသေးကျစေနိုင်ပါတယ်။အပေါ်ရံမြေလွာပွင့်ထွက်သွားတဲ့အတွက်မြေကြီးထဲမှာပိတ်လောင်ထားတဲ့ကာဗွန်ဓာတ်ငွေတွေလည်းလေထူထဲရောက်သွားပြီးရာသီဥတုကိုပြောင်းလဲစေနိုင်ပါတယ်။အင်္ဂလန်တောင်ပိုင်းကဟော်ဒီဆိုက်ခင်းတွေမှာအပေါ်ရံမြေလွာရေတိုက်စားပြီးမြစ်ထဲအထိရောက်ကုန်ပါတယ်။မနစ်ကအာရီဇိုနာပြည်နယ်ဖီနစ်စ်မှာတိုက်ခတ်ခဲ့တဲ့ဆူနာမီလေပြင်းထဲမှာဖုန်တွေမြေကြီးတွေမြော့ပါသွားတဲ့မြေခွန်းမှာမြေစည်းလွှာပြုံးတိမှုဟာရာသီဥတုအတွက်အဆိုးဆုံးပြဿနာတစ်ခုပါ Soil is really important for ရာသီဥတုပြောင်းလဲမှုအကြောင်းရင်းထဲမှာမြေစည်းလွှာထဲမှာခိုအောင်းနေတဲ့ကာဗွန်တွေရဲ့အခန်းကဏ္ဍကတော်တော်ကိုအရေးပါပါတယ်။လေထုထဲမှာရှိနေတဲ့ကာဗွန်ပမာဏထက်မြေကြီးထဲအောင်းနေတဲ့ကာဗွန်ပမာဏကသုံးဆပိုများပါတယ်အဲ့ဒီကာဗွန်တွေလေထဲရောက်လာရင်ဘာဖြစ်သွားမလဲဆိုတာစဉ်းစားတာကြည့်ပါတော့ဒီတော့ဘယ်လိုလုပ်ကြမလဲနွားတွေလေချင်းတက်လို့ကာဗွန်တွေထွက်တာဟာရာသီဥတုနဲ့ဆိုင်တဲ့ပြဿနာတစ်ခုဆိုတာသိကြပြီးဖြစ်ပါတယ်နောက်ချီးကတော့တမျိုးပါသူကအပြည့်ရောက်သွားတဲ့ကာဗွန်တွေမြေကြီးထဲပြန်ဝင်အောင်ကူညီနိုင်ပါတယ်နောက်ချီးတွေကိုကွင်းပြင်ထဲပြန်ရောက်အောင်လှုပ်ပေးနိုင်ရင်ဒါဟာဖြည့်ရှင်းနည်းတစ်မျိုးလို့ဆိုနိုင်ပါတယ်ကာဗွန်တွေမြေကြီးထဲပြန်ရောက်အောင်ပို့ရနေပါWe were worried that the soil was becoming dead. မြေစည်းလွှာပြုံးတိမှာကိုကျွန်တော်တို့စိုးရိမ်ပါတယ်။မြေစည်းလွှာကမခန့်ချောက်နိုင်တဲ့အရာမဟုတ်ပါဘူး။ဒါကြောင့်မြေစည်းလွှာတွေကိုမြက်တွေတနည်းနည်းနဲ့ပြန်ရောက်သွားအောင်ကျွန်တော်တို့လုပ်ပေးဖို့လိုပါတယ်။
နွားတွေလေကျင်တက်လို့ဖန်လုံးအင်းတက်ငွေပုံများပြားလာစေနိုင်ပေမဲ့နောက်ချီထဲမှာပါတဲ့ကာဗွန်တွေကိုမြေစီလွာထဲကိုပြန်ပို့နိုင်လို့ရှိရင်တော့ကာဗွန်တက်ငွေကိုထိန်းချုပ်နိုင်မှာဖြစ်ပါတယ်ကျွန်တော်မောင်သိမ့်မြတ်ပါကွာတမလာနိုင်ငံမှာ worry dolls လို့ခေါ်ကြတဲ့လက်လုပ်ရုပ်ကလေးတွေရှိပါတယ်။အဲ့ဒီရုပ်တွေကိုကွာတမလာရိုးရာဝတ်စုံကိုဝတ်ဆင်ပေးထားပြီးဈေးတွေ၊ဆိုင်တွေမှာရောင်းချကြပါတယ်။ဒေသခံတွေကရောခီးသွွားတွေကပါဝယ်ယူအားပေးကြပါတယ်။အဲ့ဒီရုပ်ကလေးတွေကကလေးတွေအတွက်ရည်ရွယ်တာဖြစ်ပြီးသူတို့ရဲ့စိုးရိမ်ကြောက်လန့်မှုတွေကိုအိယာမဝေခွင်ပါပြောပြနိုင်ကြဖို့အတွက်ပါ။အန်နီကိုအမျိုးတော်မှာအဲ့ဒီလိုရုပ်ကလေးတွေကိုရောင်းချနေတဲ့မိခင်တူရဲ့ပြောကြားချက်တွေကိုရှုစားကြအောင်ပါ။မကွာတမလာကိုချစ်တယ်ရာသီဥတုကကောင်းတယ်လူတွေကလည်းပညာတတ်တယ်အိမ်တွေကလည်းရောင်စုံဖျားလို့လှတယ်ဒါပေမဲ့ဒီမှာစိုးရိမ်စရာတွေအများကြီးရှိနေတယ်ဒီနိုင်ငံမှာနေရတာအနည်းငယ်နည်းနည်းရှိတယ်ခရီးသွားရင်လည်းဓမြတိုက်ခံရနိုင်တယ်ရှင်းပဆန်ကိုလိုချင်လို့တိုက်တာပေါ့ရှင်းမှာရှိသမျှအကုန်လုံးရကျင်တာလေကြောက်ကြောက်နဲ့အသက်မသေးအောင်ရှင်းအကုန်ပေးရမှာပဲကျမအမြဲတမ်းဒီလိုတော့ကရီနဲ့နင်းနေရတာမိတောင်ဆိုတာအချိန်မရွေးပေါက်နိုင်တယ်လို့ကျမပြောတတ်တယ်ကျမသမီးလေးတွေအတွက်လည်းပူပါတယ်ဒါကြောင့်သူတို့ကိုပြောထားရတယ်သိမကြောက်ဖို့နဲ့ပြေးနိုင်တဲ့လမ်းရှိသလားကြည့်ကြဖို့ပေါ့သူတို့ကြောက်လာရင်ကျမပြောပြတယ်အရုပ်ကလေးကိုကောက်ယူပြီးကုသောကတွေကိုရှင်းပြလိုက်ပါလို့နောက်သူတို့ဒီရုပ်တွေကိုကောက်ပြီးသူတို့ခေါင်းအောက်မှာထားလိုက်ရောတပတ်အတွင်းသူတို့အကြောက်ကိုပြေးသွားမယ်ကျမသမီးတွေကိုကျွေးနိုင်ဖို့ရုပ်ကလေးတွေကိုရောင်းပါတယ်ကျမနာမည်ကမာယန်မာကျမကဒီကတိုင်းရင်းသားပါဒီရုပ်ကလေးတွေကိုမျိုးဆက်လိုက်လှုပ်ရောင်းလာကြတာအခုတော့ကျမသမီးလေးတွေအတွက်ဒီရုပ်တွေသုံးပါတယ်ဒါတိုင်းရင်းပြစ်အရုပ်လေးတွေပါကျမတို့လိုပဲပေါ့ဘီဘီစီမြန်မာပိုင်းရဲ့နောက်ဆုံးသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကို www.bbcburmese.com မှာတွားရောက်ဖတ်ရှုနိုင်ပါတယ်နိုင်မှာသတင်းတွေဖြင့်တန်လွေအစီအစဉ်နဲ့အထူးအစီအစဉ်တွေကိုလည်းတစုတစည်းရဲ့တင်ဆက်ပေးထားပါတယ်ခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်BBC ပြည်သက်များနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြချမ်းသာရှင်ရပါစေခင်ဗျာ